ဆိုရင်အစာအိမ်ဦးလိုင်းကျောင်းမှာဖြစ်တဲ့အတွက် Chrome နဲ့ပတ်သက်ပြီးတော့မင်းမြတ်နိုင်ဖို့အတွက်ဆရာလေးရရှိနေပြီဖြစ်ပါတယ်ရှင်။ဆရာမင်္ဂလာပါရှင်။ဟုတ်ကဲ့မင်္ဂလာပါ။ဟုတ်ကဲ့။ဆရာအစာအိမ်နဲ့ပတ်သက်လို့ကတော့ပုံမှန်ဖြစ်တတ်ကြတာတော့အစာအိမ်ရောင်းတာတော့အစာအိမ်အခြေပြန်ခြံတတ်တာတော့ပေါ့နော်။ Chrome ဆိုတာကြာဆရာတချို့ကကုမရအောင်ဆိုပြီးတော့ကြောက်ကြတယ်။ဒါဘလို့ရောဂါမျိုးလဲဆိုတာလေးဆရာအရင်မေးချင်ပါတယ်။ဟုတ်ကဲ့ဗျ။Chrome disease ဆိုတော့ကျွန်တော်တို့ inflammatory bowel disease မှာပါတယ်။ပြောမယ်ဆိုရင်တော့ဒီဦးလန်းကျောင်းမှာရောင်ရမ်းတဲ့ဟိုယောဂါမျိုးတွေမှာပါတယ်ပေါ့နော်။ဟုတ်ကဲ့ဆရာ။သူဒီလုံးဝအရှင်းပြအောင်တော့ကုသလို့မရဘူးပေါ့နော်သူမှခံစားနေရတဲ့ယောဂလက္ခဏာတွေတက်တာအောင်နော်ဒီယောဂလက္ခဏာတက်တာတဲ့အချိန်ပို့ပြီးတော့ရှေ့ကြအောင်ကျွန်တော်တို့အဲကုသပြီလို့လည်းရတယ်ပြီးတော့မမီးရဲ့နေထိုင်မှုပုံစံကိုလည်းကျွန်တော်တို့အဲစဉ်းစားပြီလို့ရပါတယ်ဗျဖြစ်နိုင်တာကတော့ကျွန်တော်တို့ဟော genetics ပေါ့နော်မျိုးဗီဇာလည်းဖြစ်နိုင်တယ်နောက်တစ်ခုကတော့မမီးရဲ့ခန္ဓာကိုယ်ရဲ့ immune system ပေါ့နော်ဒီမိမိရဲ့ကိုခံအားစနစ်ပေါ့နော်ဒီနေရာအကြောင်းလည်းဖြစ်နိုင်တယ်ပေါ့နော်ဒီဦးလန်းကျောင်းမှာရောင်ရမ်းတာပေါ့နော်ဘိုက်အောင်မယ်ဘိုက်နာမယ်နော်ဝန်းသွားမယ်သွားတဲ့ဝန်းနှမ်းမှာတွေးပါတာမျိုးတွေရှိမယ်ပြီးတော့ဒီလိုမျိုးစိုးနားမှာဆိုရင်ရောင်ရမ်းခြင်းမျိုးတွေရှိမယ်နော်ပင်ပန်းလွယ်တာမျိုးတွေနော်ဖျားတာမျိုးတွေနော်ခဏခဏဖြစ်တာမျိုးတွေဒါမျိုးတွေလည်းဖြစ်နိုင်တယ်ပြီးတော့ဒီလိုမျိုးတွေမှာဆိုရင်တခြားခန္ဓာကိုယ်စိတ်ပိုင်းတွေမှာဥပမာဖြင့်ကြွက်သားတွေနော်ပြော join စေနော်အယိုးစစ်နေရာတွေမှာနာကျင်တာတွေရောင်ရမ်းတာတွေဒါတွေလည်းခဏခဏဖြစ်နိုင်တယ်ဗျအများဆုံးအဖြစ်ဖြစ်များတော့အသက်30ပတ်ချာလဲပေါ့နော်30ပတ်ချာလဲပိုင်းမှာဖြစ်တာပို့ပြီးတော့များပါတယ်ဗျပထမဆုံးအနေနဲ့အစားအသောက်ပေါ့နော်အစားအသောက်ဆိုရင်သူဒီနှိုးနဲ့နှိုးထွက်ပစ္စည်းတွေပေါ့နော်ရာသီသူတွေနဲ့တိမ်မတည့်တဲ့ပုံမျိုးရှိတယ်အဲ့တော့ရှောင်ရင်းနေတယ်နားမို့လဲတက်နိုင်တဲ့လောက်အနေနဲ့ပဲ short ပြီးတော့စားတင်တယ်တခုနောက်တစ်ခုကစစ်လိတ်ပေါ့နော်စစ်လိတ်ကိုလုံးဝရှောင်ကျင်တဲ့စစ်လိတ်ဆိုမိမိကိုယ်တိုင်းတောက်တာတော့လောက်ကောင်းမိမိဒီစစ်လိတ်တောက်တဲ့လူတွေနဲ့ဒီပေါ့ကမှာနေရတော့ကောင်းဒါမျိုးဆိုရင်လုံးဝရှောင်ကျင်နေတယ်အစားအစာတွေမှာ fiber တွေအမြင့်နေပါရင်ပို့ပြီးတော့စိုးနိုင်တယ်အခြေအနေပို့စိုးနိုင်တယ်အဲ့တော့ဒီလိုလူမျိုးဆိုရင်တော့ပုံမှန်အဖြစ်ကျွန်တော်တို့ဒီအသီးအမြင့်များစားပါအစားအကောင်းနေဆိုတော့အသီးအမြင့်စားပါပြောတယ်ဒီလိုလူမျိုးဆိုရင်တော့ကျွန်တော်ဒီလိုမျိုးပါရာကိုထိန်းချုပ်တင်တယ်ဘာလို့ဆို fiber ပုံများလေအဆိုင်တဲ့ဦးလန်းကျောင်းမှာသွားပြီးတော့ဟို radiation ပေါ့နော်သွားပြီးတော့သူ့ကိုသွားလှုံ့ဆော်သလိုဖြစ်တယ်ရောင်ရဲမှုပို့ပြီးတော့များစီတဲ့အနေထားပို့ပြီးဖြစ်သွားနိုင်တယ်အဲ့တော့ဒီလိုလူမျိုးဆိုရင်တော့ကျွန်တော်တို့ဒီ fiber တွေပေါ့နော်ဒါမျိုးတွေရှောင်းတင်တယ်နောက်တစ်ခုကတော့အစီအရမ်းများတဲ့အစာတွေပေါ့နော် alcohol ပါတဲ့အရက်ပါတဲ့ဟလာအဖျော်ရည်မကာတွေတောက်သုံးခြင်းဒါတွေလည်းလုံးဝရှောင်ကျင်းနေတယ်နောက်တစ်ခုကပူလွန်းဆက်လွန်းတဲ့အစာအစာတွေပေါ့နော်ပူလွန်းဆက်လွန်းတဲ့အစာအစာတွေရှောင်ကျင်းနေတယ်နောက်တစ်ခုက caffeine ပါတဲ့အစာအစာတွေပေါ့နော်ဒါမျိုးတွေရှောင်ကျင်းနေတယ်ဗျနောက်တစ်ခုတကယ်လို့မိမိမှာအကြောင်းရင်းမရှိဘဲနဲ့ဖျားတာရက်ကြနေတယ်နော်မိမိကိုယ်လေးချင်းကြွားတာရက်ကြနေတယ်နော်အဲ့တော့နောက်တစ်ခုကမိမိမှာဝင်သွားတာလဲတို့ပုံမှန်အဖြစ်ရနိုင်တဲ့ဈေးမျိုးလေးတွေပေါ့နော်လာမျိုးတွေနဲ့ပျောက်ပြောက်ကင်းခြင်းမရှိဘူးပေါ့နော်ဒီကနောက်တစ်ခုကတကယ်လို့ဝင်သွားတဲ့အထက်မှာသွေးပါလာတယ်စသည်အပြင်ပေါ့နော်ဒါမျိုးလေးတွေရှိနေပြီဆိုရင်တော့အချိန်ဆွဲမနေဘဲနဲ့တကြွနာလေးဆရာအောင်နဲ့ပြသပြီးတော့အဲစစ်ဆေးတာတွေကုသတာတွေခံယူသင့်တယ်ဗျဟုတ်ကဲ့ပါဆရာအခုဆိုလို့ရှိရင်ဒီအစာရင်နဲ့ဦးလန်းကျောင်းမှာဖြစ်တဲ့ Chrome ယောဂအကြောင်းကိုအသေးစိတ်သိလိုက်ရတဲ့အတွက်ဆရာကိုကျေးဇူးများကြီးတင်ပါတယ်ရှင်ဟုတ်ကဲ့ပါကျွန်တော်လည်းကျေးဇူးတင်ပါတယ်